အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့စေရီနုပညာရှင်သတင်းလေးကတော့ပရိသတ်ကြီးများအတွက်တဝူတဲသောချစ်သမီးကျော်လေးကိုထုတ်ကြွားလိုက်တဲ့ဖေဖေပိုင်စီရဲထုံးရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ချစ်ပရိသတ်ကြီးရေတေဦးဆောင်ပိုင်စီရဲထုံးကတော့အချိန်ကပြိုတိုင်းချိန်နှင်းစီကိုင်မင်းသားတယောက်ဖြစ်ခဲ့ပါတယ်အနုပညာလောကမှာအောင်မြင်ခဲ့တဲ့သူတယောက်ပေါ့ခင်ဗျာအိမ်တော်ပြူသားပြီးနောက်ပိုင်းမှာအနုပညာအလုပ်ကိုစွန်ခွာပြီးဇနီးချော်လေးနဲ့သားသမီးတွေကိုအချိန်ပေးရင်ပျော်ရွှင်စရာမိသားစုပွားလေးနဲ့ဖြတ်သန်းနေတာပဲဖြစ်ပါတယ်ဒါနှစ်ယောက်ထဲမှာတဝူဒီသောသမီးလေးတယောက်သာပါရှိလို့အဖေတို့သမီးချော်လေးရဲ့ခရစ်စမတ်ပွန်းရီလေးကိုခြားပြားကတဝူတဲ့သောဖေဖေဟူလားမခေါ်ရဒယ်ရီလားမခေါ်ရရောက်ကမမမခေါ်ရဆိုပြီးရေးသားလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာ